မြမမိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့မှာတော့ကာမောင်၍လူများစွာတည်ခဲ့တော့လဲတရဏဂုံအစွမ်းကြောင့်ထူးဆန်းစွာတယောက်တည်းမတည်ခဲ့ရတော့ကျွန်တော်ရဲ့အတွေ့အကြုံကိုပြောပြတင်ဆက်ပေးမှာပဲဖြစ်ပါတယ်လွန်ခဲ့သော73နှစ်ခန့်2009ခုလောက်ကကျွန်တော်ရဲ့အသက်က18နှစ်လောက်ကဖြစ်တယ်ဗျကျွန်တော်နေထိုင်ရာမြို့ဖြစ်တဲ့ရှမ်းပြည်တောင်ပိုင်းအောင်ပန်းမြို့ကနေမန္တလေးတိုင်းမြေချံမြို့တို့အလုတ်ကိစ္စတစ်ခုနဲ့ခရီးသွားပါတယ်ကျွန်တော်ကတိရတဲ့အရွယ်မှာစပြီးတော့တရဏဂုံကိုအမေအောင်မေတတ်သူဖြစ်ပြီးတော့အရွယ်ရောက်တော့ခါမှလဲတရဏဂုံတည်တော်သူဖြစ်တော့ရောက်ရှိလာခဲ့ပါတယ်ထို့သူဘယ်သွားသွားဘာလို့လို့နေ့စဉ်တရဏဂုံသာမပြတ်ရွပွားတတ်ပြီးတော့တိုင်တယ်ပြီးတော့လဲတစ္ဆာဆိုလေးရှိပါတယ်ဘုံနေတွင်ကျွန်တော်ဟာမင်းချံတို့သွားရင်လိုင်းကတား၍ကားပေါ်ရောက်တော့ခါမှလုံနေကြတိုင်းတရဏဂုံကိုရွတ်ဆိုခြင်း30တပုံကိုမြေတာပို့ခြင်းလန်ခီတျောက်ဆာယာပိုင်ယာနှများကိုမြေတာပို့အမြဝေခြင်းတို့ကိုပြုလုပ်ပါတယ်ထို့သောပြုလုပ်ပြီးကာစီရင်တရိယာတိုင်းလည်းတရဏဂုံသာရွတ်ပါတယ်ကားပေါ်တွင်လည်းခရီးသည်20လောက်တော့ပါပါတယ်ဗျရှမ်းပြည်ဟာမြင်မသောတောင်တန်းများရှိသောကြောင့်ခရီးလမ်းဟာလည်းအောင်ပန်းမြို့အလွန်ကလောမြို့အောက်ဖက်ရောက်လာသောအခါမှာတော့အကွေ့ကောက်များသလိုအတက်အစင်းလည်းမဆောက်လေလမ်းဘေးတစ်လျှောက်မြင်မသောကမ်းပါရံများနဲ့နန်းလွန်းသောကြောက်ကဘာများသာရှိလေတော့တယ်။ထို့ခီလန်းဟာတော့ကုန်တင်ကားကြီးများမကြခဏမှောက်ပြီးတော့တောင်အောက်ကြောက်ကဘာတဲ့သို့ကြာကအလွန်အနေများသောနေရာဖြစ်လေတယ်။ကျွန်တော်စီလာသောကားထိုနေရာသို့ရောက်ခံနေသောကားတွင်ကျွန်တော်လည်းအိမ်ငိုင်လာတော့တယ်ဗျ။အိမ်ငိုင်ရင်အိပ်ပျော်သွားသောကားမှာတော့ကျွန်တော်ကိုနေလုံးကြီးတစ်ခုကအချိန်ပြည့်ဝင်တိုက်တဲ့သို့ဖြစ်ကကျွန်တော်ရဲ့ခန္ဓာကိုယ်တစ်ခုလုံးလည်းလေပေါ်မြောက်တက်သွားလေတော့တယ်။ထို့အချိန်တိုင်းကျွန်တော်လည်းလန်နိုးပြီးကြည့်လိုက်တော့ကားလန်အောင်ကြောက်ကဘာတစ်ခုရှိခြုံတယ်တစ်ခုပေါ်သို့ရောက်ရှိနေလေတယ်။ထို့နောက်လူကတုံတုံရင်နဲ့အောက်ကိုကြည့်လိုက်တော့ခါမှတော့ကျွန်တော်စီလာတော့ကားမောက်၍တောင်အောက်ကြောက်ကဘာတဲ့သို့ကြာခဲ့လေပြီ။အလွန်နဲ့တော့ကြောက်ကဘာတစ်ခုလည်းဖြစ်ပါတယ်။ကျွန်တော်လည်းကြောက်လန့်တုံရင်သွားထုံတွေပေါ်မှာဆင်းပြီးတော့ကားလန်ရှိရာသို့အာယူပြန်တက်လာလေတော့တယ်ကားလန်ပေါ်သို့ရောက်တော့ခါမှာတော့အနီနာရှိဝက်ဖြူရေရွာမှာရွာသားများကကူညီပြုစုပေးလေတယ်ကျွန်တော်ကိုရေတိုက်ပြီးတော့ထိုင်ခိုင်းထားလေတယ်နိုင်ဝက်ခံကြတော့ခါမှာတော့အရေးပေါ်လူနာတင်ကရေကားများရောက်ရှိလာကြပြီးတော့ကားမောက်တိနေရာမှာလူများကိုရွာသားများနဲ့အတူအပေါ်ပြန်တည်၍ယူဆောင်ထမ်းတင်လာကြတော့ခါမှာတော့16ယောက်တည်ပြီးတော့5ယောက်ကဒဏ်ရာပြင်းထန်စွာရရှိကြလေတယ်။ဒု5ယောက်တွင်လည်း4ယောက်ကဆေးရုံတွင်တည်ဆုံပြီးတော့တယောက်သာကြံပါတော့တယ်။ကြံသည့်တယောက်ကလည်းခြေတစ်ဖက်ဖျက်လိုက်ရကမျက်နှာများလည်းဆုပ်ပြက်ပျက်စီးခဲ့လေတယ်။ဤများနဲ့တော့ကဘာတဲ့သို့ကားမောက်၍ကြပြီးတော့ကားပေါ်ပါလာသူအလုံးတည်ကြည်ကုန်တော့လေ။ကျွန်တော်တယောက်တည်းအသက်မသေးသလိုခန္ဓာကိုယ်တစ်ခုလုံးနဲ့ဘာဒဏ်ရာမှမရှိဘဲနဲ့အကောင်းပကတိဖြစ်နေသည်ကိုရွာသားများကအံ့ဩနေကြသလိုကျွန်တော်ကိုယ်တိုင်လည်းအံ့ဩမိလေတယ်။နောက်မှစဉ်းစားတတိယမိဒီကတော့တဏ္ဏဂုံအစွမ်းကြောင့်ပင်ဖြစ်လေတော့တယ်။ကျွန်တော်သည်ကြာသာပရိသာမရဏဘဝဖြစ်၍ငယ်စဉ်ကလေးကဒေဝီနဲ့ဘေးအနေမျိုးစုံကြုံခဲ့ရတော့လေတဏ္ဏဂုံအစွမ်းကြောင့်အချိန်ချင်းလွန်မြောက်ခဲ့လေတယ်။ယခုဆိုလေ2022ခုနှစ်ဘဝဆိုလာရင်အသက်30နှစ်ပြည့်ပြီ32တေတို့ပင်ဝင်ရောက်လာပြီးဘေးရန်ရဲ့ကင်း၍ကျမ်းမာလန်းဆန်းလျက်ရှိပါတယ်ထို့အချိန်မှစပြီးတော့တရဏဂုံအစွမ်းနဲ့မြတ်ဗုဒ္ဓရဲ့စစ်မှန်သောတရားများကိုလည်းကဘာတခွေမှလူသားများထိတွေ့သိမြင်ခံစားနိုင်စေရန်စွမ်းဆောင်ပေးနိုင်တော်သူဖြစ်ပါစေလို့ဖခင်နဲ့တရားမင်းထံဂရုသစ္စာပြုခဲ့တယ်လို့ကြိုးစားလျက်ရှိကြောင်းပါခင်ဗျာကျွန်တော်တို့ရဲ့ဓမ္မမိတ်ဆွေပေါင်းတို့လည်းတရဏဂုံကိုအစင်မပြတ်ထုံပွားနိုင်ကြပါစေလို့ဆုတောင်းပြုရင်းနဲ့ကျွန်တော်ပြောတဲ့အကြောင်းအရာလေးကိုဒီမှာရင်မဲညီကုန်းချိုးလိုက်ပြစီခင်ဗျာ